င်္ဂလာပါရှင်။ကရင်မျိုးသားလူမျိုးရည်တက်မတော် KNR ရိပူပေါင်းတစ်ဖက်တွေကကိုဂရေ့မြို့နယ်ထဲကစကောက်စီရဲ့စခန်းတစ်ခုကိုပင်ပိုက်လိုက်ပါရတယ်။ DKPA ထိုင်းချုံနယ်မြေစွန်စည်းမြိုင်ကြီးရဖမှာစကောက်စီတပ်တွေကရိတ်ခါလန်းချောင်းတွေဖျက်တောက်ထားတာကြောင့်စပေးရှောင်တွေအခက်တွေ့နေပါဗျာ။ကရင်ီဒုက္ခတဲ့စခန်းအမှတ်တံမ COVID-19 ကူးစက်မှုတွေပြန့်လဲဖြစ်ပွားနေပါဗျာ။ အမျိုးသားစီယုံ KNU လက်အောက်ခံ KNR ပြပဝတ်တွေကစစ်ကောင်စီရဲ့ကိုဂရီမြို့နယ်ထဲကစခန်းတခုကိုတိုက်ပိုင်နိုင်ခဲ့ပြီးစခန်းတိုင်းတိုက်ပွဲအတွင်စစ်ကောင်စီတပ်ဖခ9ရောင်တေဆုံခစ်တယ်လို့ KNU ကထုတ်ပြန်ထားပါဗျာ KNU ကောက်ကရိတ်မြို့နယ် KNR တည်ရင်ဆက်ရှင်နဲ့ဒေါနာစစ်ချာ SOG ပူပောင်တတူကစစ်ကောင်စီရဲ့ခြေကုပ်စခန်းဖြစ်တဲ့ကောက်ကရိတ်မြို့နယ်ထဲကခမာရ99ခွန်ရဲ့ခြေစခန်းတစ်ခုလုံးကိုစစ်တမလ20ရဲ့နိမ့်လနှစ်နာရီကျော်လောက်မှတင်ပိုက်နိုင်ခဲ့တယ်လို့ KNU ကပြောပါတယ်။အဲ့ဒီစခန်းကစစ်လက်နက်အများအပြားကိုလည်းတင်စီရမိခဲ့ပါတယ်။တင်စီရမိခဲ့တဲ့ပစ္စည်းတွေကတော့ဂျီအမျိုးမျိုးလက်ပစ်ဘုံတွေစိန်ပြောင်း RPG Sniper KA1 ရဲ့တခြားတနက်တွေဖုံးအပြင်စကားပြောဆက်တွေရောပါဝင်နေလို့ KNU ကထုတ်ပြန်ထားပါတယ်။အဲ့ဒီစကန်တိမ့်တိုက်ပွဲမှာစစ်ကောင်စီတပ်သား90ကျော်တေဆုံးပြီးညရောက်ကိုနိုင်ငံ내ဖမ်းဆီးရမိခဲ့ပါတယ်။ကြိတ်စကန်ကို KNR တေပူပေါင်းတပ်ဖွဲ့တွေကအောက်ဂုလရှေ့ရင်းနေတာစပြီးပိတ်ဆို့ရိတ်ခါဖြစ်ပြီးတိုက်ခိုက်ခဲ့ရာစစ်တင်မလာနေစရင်းနေမှာစကန်တခုလုံးကိုတင်ပိုင်နိုင်ခဲ့တာဖြစ်ပါတယ်။ စကောစီရလည်း KNU တမဟာတုံထိန်ချုံရညောင်လေးပင်ခိုင်ရိုင်မှာစစ်တမလ23ရက်နေ့ကဘုံကျဲတိုက်ခိုက်မှုတွေလုပ်ခဲ့ပါဗျာ။ DKBA ထိန်ချုံနယ်မြေဆုံစည်းမြိုင်ချေရွာဖက်မှာစစ်ကောင်စီတပ်တွေကရိတ်ခါလန်းချောင်းတွေဖျက်တောက်ထားတာကြောင့်စစ်ပေးဆောင်ပီတူတွေရိတ်ခါပြက်လက်မှုတွေနဲ့ကြုံတွေ့နေကြရပါဗျာ။ ဒေါနာတာအရှိဖတ်ချံအမြဝတီတောင်ဖတ်ရှိဒီမိုကရေစီအကျိုးပြုကရင်တပ်မတော် DKBA ထိန်းချုပ်နယ်မြေစွန်စည်းမြိုင်ကျေးရွာမှာစစ်တမလအစိုးပိုင်းကစပီးစစ်ကောင်စီတပ်တွေကလုံခြုံရေးတိုးမြှင့်ထားပြီးရိတ်ခါလန်းချောင်းတွေကိုဖျက်တောက်လိုက်တာကြောင့်ရွာရှိစစ်ပေးဆောင်ပီတူတွေဟာရိတ်ခါပြတ်လုံမှုဖြစ်နေပြီလို့စစ်ပေးဆောင်ကုညိနေတူတွေကပြောပါတယ် စကောက်စီတက်တွေကစက်တင်ဘာလ10ရက်နေ့ကစပြီး DKB စဥ္စီချုပ်ပို့ချုပ်ကြီးဆော့စတီရဲ့နေအိမ်နဲ့အဲ့ဒီကလမ်းပန်းတလျှောက်မှာမိုင်းတွေထောင်နေရယူတက်ဆွဲထားပြီးရိတ်ခလမ်းကြောင်းကိုလည်းပိတ်ဆို့ထားတာကြောင့်ရွာဖုံးကြီးအကြောင်းမှာခုံလုံးနေကြတဲ့စစ်ပေးရှောင်ပီတူ350ကျော်ရိတ်ခပြက်လက်နေတာဖြစ်ပါတယ် စပေးရှောင်တွေကိုကူညီဖို့ထိုင်းဘက်ကလည်းရိတ်ခါတွေတွ아요ပို့ဆောင်ဖို့လက်မှတ်ခဏကြောင့်ရိတ်ခါတွေကိုပို့တဲ့အချိန်မှာခိုးချောင်ခိုးဝတ်နဲ့ပဲပို့နေရတယ်လို့စပေးရှောင်တွေကိုကူညီနေတူတူကပြောပါတယ် ဒီခေတ်နဲ့စတင်ပါလာတဲ့နေရာ DKPA ဌာနချုပ်ရှိတဲ့စုံစည်းမြိုင်နဲ့လေးဝေါ်ကျေးရွာထဲကိုစစ်ကောင်စီတပ်ကစစ်အင်အား300လောက်ရှိတဲ့စစ်ကြောင်းနှစ်ကြောင်းနဲ့ဝင်ရောက်နေရာယူထားတာဖြစ်ပြီးအခုလိုစစ်ကြောင်းဝင်ရောက်လာတာကြောင့်ထောင်နဲ့ချီတဲ့လူဝေါ်နဲ့စုံစည်းမြိုင်ဒိဓာခန့်တို့ဟာနှိစက်ရလုံခြုံတဲ့နေရာတွေဆီကိုထွက်ပြေးခုံလုံကြာရပါတယ်ဒီတဲ့င်းကိုကရင်တဒင်းစင်ကပေးပို့ထားတာဖြစ်ပါတယ် ရှလဲနက်ကအဖက်တဖွဲဖြစ်တဲ့ရှမ်ပီတိုးတက်ရေးပါတီ SSPP SSA ဟာစစ်ကောင်းစီတက်အပြင်ရှမ်ပီပြင်လဲထူထောင်ရေးကောင်စီ RCSSE တို့နဲ့စက်တင်ဘာလတာတရပတ်ထဲမှာတိုက်ပွဲတွေဖြစ်ပွားနေပါဗျ။ရှမ်ပီမြောက်ပိုင်းမိုးမွေးမြို့နယ်ဟွေခမ်းတောင်မှာရှမ်ပီတိုးတက်ရေးပါတီ SSPP SSA နဲ့စစ်ကောင်းစီတပ်တို့စက်တင်ဘာလ20ရက်နေ့မှာတိုက်ပွဲဖြစ်ပွားခဲ့တယ်လို့ SSPP SSA ကတင်ဒင်းထုတ်ပြန်ထားပါဗျ။ အဲအခုနော සේ ဝင်းကျင်လို့ရှိတဲ့စစ်ကောင်စီတပ်တွေကဝမ်အုံဂျီယွာရဲ့မြောက်ဖက်တမိုင်းအကွာဟွေခမ်းတောင်ကြောက SSPP SSA လှုပ်ရှားနေမြေထေထိုးစစ်ဆင်လာတာကြောင့်တိုက်ပွဲဖြစ်ပွားတာဖြစ်တယ်လို့ဆိုပါရယ်။တိုက်ပွဲဖြစ်ပွားမှုနဲ့လက်နက်ကြီးလက်နက်ငယ်အတန်းတွေကိုနေ့တိုင်းချားနေရတယ်လို့ဝမ်အုံဂျီယွာအနေကဒေသခံတွေကလည်းအတည်ပြုပြောဆိုပါရယ်။ဒါအပြင်စက်တင်ဘာလ21ရက်နေ့မှာရှမ်းပြည်တောင်ပိုင်း JD မြို့နယ်မိုင်းယဲဂျီယွာအုပ်စု ပန်းဟိုင်ယူနာကနမ်တောင်ချောင်းကူးတံတားအနီးမှာအခြေချလှုပ်ရှားနေတဲ့ SSPB SSC တပ်ဖွဲ့ကို RCSS တပ်ဖွဲ့ကလာရောက်ချောင်းမြောင်းပိတ်ခတ်၊ယာကနေနှစ်ဖက်ထိတွေ့တိုက်ပွဲဖြစ်ပွားရတယ်လို့ SSPB SSC ကပြောပါရယ်။ဒီတိုက်ပွဲမှာတော့နှစ်ဖက်ထိခိုက်ဒဏ်ရာရရှိတာမျိုးတွေမရှိဘူးလို့သိရပါရယ်။ ရှင်ဘိမြောက်ပိုင်းမိုးမိတ်မြို့နယ်ဝေခမ်းတောင်ကျောမှာ SSPP SSA နဲ့စက်တိုကြစက်တင်ဘာလ19ရက်နေ့တုန်းကလည်းဖြစ်ပွားခဲ့တဲ့တိုက်ပွဲမှာတော့စစ်ကောင်စီဘက်က300ရောက်တိစုံပြီး900ထိခိုက်ဒဏ်ရာရရှိခဲ့ပါတယ်။စက်တင်ဘာလ16ရက်နေ့တုန်းကလည်းစစ်တပ်က SSPP SSA တပ်ဖွဲ့တွေကို မိုးဝင်းမြို့နယ်ထဲကနေထွက်သွားပေးဖို့ PRB ပြောဆိုပြီးနောက်ထွက်မပေးတာကြောင့်စက်တင်ဘာလ19ရက်နေ့မှာစက်ကောင်စီရဲ့ခမာယ348ခလာယ963တက်တွေကသ ố စင်မှုတွေစတင်ပြုလုပ်လာတာလို့ SSPP ဘက်ကတင်းထုတ်ပြန်ထားပါရယ်။စစ်ရေးတင်မလာတာကြောင့် UAAA ကရင်ပိုင်ရှင်တွေကိုအရေးပေါ်တတိပိချက်ထုတ်ပြန်လိုက်ပြီးတဲ့နောက်စက်ကောင်စီကလည်း ရေကြောင်ခီးဆင်ကိုချက်ချင်းရက်ဆိုင်လိုက်တဲ့အတွက်ပီတူလူထုတွေအခက်အခဲကြုံတွေ့နေကြရတယ်လို့ဆိုပါရစေ။ရခိုင်မှာနှစ်ဖက်စည်ရဲ့အခြေအနေတင်းမာလာပြီးစစ်ကောင်စီတပ်ကပီတူတွေအတုံးပြုတ်တွာလာနေတဲ့ရေရင်သင်ပေါ်တွေနဲ့ကားတွေကိုဆင့်အင်အားနဲ့စည်ရုံထောက်ပို့ပစ္စည်းတွေအတွက်အတုံးပြုတ်လာနေတာကြောင့်ရေကြောင်လိုင်းပြစွဲနေသူတွေ ကာပြည့်စွဲနေသူတွေအနေနဲ့ရခိုင်ပြည်သူအစိုးရရဲ့ဒေတာဆိုင်ရာနိုင်ငံရေးယုံအုပ်ချုပ်ရေးယုံနေမြေယုံတွေမှာအတိပေးပြီးမှသာတွာလာဖို့နဲ့စစ်စဲမင်းမြတ်မှုတွေကိုကြီဖြူစွာခံယူကြဖို့ USAA ကအရေးပေါ်တတိပေးချက်ထုတ်ပြန်ခဲ့ပြီးတဲ့နောက်စစ်ကောင်စီကရခိုင်မြောက်ပိုင်းခီးရင်အလုံးကိုရက်ဆိုင်းလိုက်တာဖြစ်ပါ ရခိုင်ပြည်နယ်အတွင်းကမြို့နယ်တချို့ကိုခရီးတွားလာခွင့်ကန့်တက်ပိတ်ပင်ထားလိုက်တာကြောင့်ပြမြို့နဲ့တမြို့မိခိုးပြီးနေထိုင်ရတဲ့အတွက်အခက်အခဲတွေများလာနိုင်တယ်လို့ကုံတဲတယောက်ကပြောပါရစေ။စစ်ကောင်စီရဲ့ညွန်ကြားချက်နဲ့စက်တင်ဘာလ15ရက်နေ့ရက်စပြီးစစ်တွေကလည်းရတေးတောင်၊ဘူဒီတောင်၊ပောက်တော်၊မင်းပြမြို့ခီးဆင်တွေကိုပိတ်လိုက်တာဖြစ်ပါတယ်။အဲဒီပြင်စစ်တွေနဲ့မြောက်ဦးခီးဆင်ကိုလည်းအောက်ကုလ29ရက်နေ့ကတည်းကပိတ်ပင်ထားခဲ့တာဖြစ်ပါတယ်။ ဒီခိုင်းတတအေအေဘက်ကလည်းစစ်တွေကနေဘူဒီတောင်ကိုထွက်ခွာလာတဲ့ပြည်တွင်းရေကြောင်းပိုင်းအောင်ဂျိုမိုတင်ဘုတ်ကိုစတေမလာ15ရက်နေကတာစီစစ်စစ်ခဲ့ပြီးနောက်တရက်မှာတော့ပြန်လွတ်ပြီးခဲ့တယ်လို့သိရပါတယ် ဒီ kainpi နေမှာအေအေနဲ့စစ်ကောင်စီတပ်တို့အကြားတိုက်ပွဲပြင်းထန်နေပြီးပိမ့်ပိုက်ခံထားရတဲ့စစ်စခန်းတွေကိုပြင်လဲရရှိရေးအတွက်စစ်ကောင်စီကလေတပ်အကူအညီနဲ့မောင်းတုံးမြုံနဲ့မြောက်ပိုင်းနဲ့ပလောဝမြုံနယ်အတွင်လေရင်တွေနဲ့အပြင်းထန်ပုံကျပြီးတန့်ပြန်တိုက်ခိုက်နေပါတယ်ဒီတဲ့င်းကိုနရိန်ဂျာတာတည်င်းဌာနကဖေပူထားတာဖြစ်ပါတယ် ဒီနေ့ပြီးဒီမိုးဆိုအရှိဖတ်ချာစပေးရှောင်စခန်းတနေရာမှာစိုက်ပျိုးရေးသင်္တန်းပို့ချပြီးလက်တွေ့ပြုလုပ်ခဲ့ကြပါတယ်။စိုက်ပျိုးနည်းလက်တွေ့ပို့ချတဲ့သင်တန်းကိုစက်တင်ဘာလ18ရက်နေ့မှာလူမှုအတင်အဖွဲ့အသခုကပြုလုပ်ပေးခဲ့တာပါ။စပေးရှောင်တွေကိုဟင်းတီးဟင်းရွက်ပေါင်း15မျိုးကိုနစ်စနစ်မှန်နဲ့စနစ်တကျလက်တွေ့သင်ကြားပို့ချပေးခဲ့တယ်လို့သင်တန်းပေးတဲ့ဆရာမတဦးကပြောပါဗျာ။ လိုက်ပလောပဲ။ဘာကြောင့်စစ်ပေးရှောင်းတွေကိုစိုက်ပျိုးရေးတည်ထောင်ပေးရတာလဲဆိုတော့သူတို့ကိုကုန်းကြိုက်သက်သက်စားဖို့ပြီးတော့မျိုးတွေကိုအစုံစိုက်ပျိုးထားစေချင်တဲ့နှင်းစနစ်မှန်နဲ့စိုက်ပျိုးပေးတဲ့အဲ့လိုမျိုးစိုက်တော့ထွက်လာတဲ့သီးနှံတွေစားသုံးရတဲ့အချိန်မှလည်းကျမ်းမကြီးအတွက်ပို့ပြီးတော့ကောင်းတယ်လေ။ ဝင်းဝင်းမရှိတဲ့စစ်ပေးဆောင်တွေကိုတပ်ဖက်တလန်းကနေစားဝတ်နေရေးဖူလုံစေဖို့အကုံကြတတ်တာစေဖို့ဂျမ်းမာရဲ့အတော့တဘာဝတည်နှံတွေကိုစားသုံးနိုင်စေဖို့ရည်ရွယ်တယ်လို့ပြောပါတယ်စီးချော်တမတ်ဆိုရင်ဝင်းဝင်းမရှိအလောကိုင်မရှိဒီလိုတည် damn ရေးခါကြဂျမ်းမာတို့လေညော်လေချဲရှိတဲ့ပြည်လူတက်တမန်တို့ဝင်းဝင်းမရှိခါကြဂျမ်းမာတို့အတွေ့ဝေးစေးအမှုလူတော် ဟိတ on ိဟိရွက်တွေကိုမိုးရတီကာလာမာတာစိုက်ပျိုးကြတာဖြစ်ပြီးအခုလိုယာတီမွေစိုက်ပျိုးလို့ရတဲ့နေပညာကိုရရှိတဲ့အတွက်ဆင်းနေယာတီကာလာပလုံအတွက်အဆင်ပြေစီတယ်လို့စပေးရှောင်အမျိုးသမီးတွေကပြောပါရယ်စိုက်ပျိုးနှလက်တွေ့သင်ကြားပေးတဲ့သင်တန်းကိုစပေးရှောင်40ဦးကတက်ရောက်တင်ယူခဲ့ပါဗာဒီတဲ့င်းကိုကနယဝတီတိုင်းတည်ထင်ဌာနကပို့ထာတာဖြစ်ပါဗာထိုင်းမြန်မာနယ်စပ်မှာရှိတဲ့ကရင်အမတ်တေဒုက္ခတဲ့စခန်းမှာ က <ersch> ိုဝေစကူယောဂပြန်လဲဖြစ်ပွားနေပြီ။လက်ရှိအချိန်ထိလူဦးရေတရာကျော်ကူးစက်ခံနေရပါတယ်။အတေးစိတ်အခြေအနေနဲ့ဒုက္ခတွေပြီးဘာကိုစိုးရိမ်နေရသလဲဆိုတာကိုလူလူအားတင်ဆက်ပေးထားပါတယ်။ကုရိနီအမတ်စ်ဒုက္ခရှင်စခန်းမှာစတင်ပါလာလာဆန်းကစတင်ပြီးကိုဗစ် -19 ယောဂပြန်လဲဖြစ်ပွားနေတဲ့အကြွတ်ယောဂဖြစ်ပွားနေတဲ့အခြေအနေနဲ့ပတ်သက်ပြီးကုရိနီအမတ်စ်ဒုက္ခရှင်စခန်းကဇမရယွန်းချန်တယောဂအခုလိုပြောပါတယ်။ သောစီကိုဝိသပချက်သီတာဒီကိုလာပဲတည်နေနေစားတယ်နော်ကိုလာကိုလာဖိုင်တည်းရတာဒီတည်းနော်ရရတယ်လို့ရှိတယ်နော်အခုဒီတည့်ကျင်းဒီနည်းသီတာ254ရရှိတယ်နော်ဒီချင်းငေလာဆခုလို့ဖြစ်တယ်နော်အခြေအနေကတော့ရောကိုဝိရဲ့ကနပြည့်လ ුණ ာတချို့တချို့လ ුණ ာချေဗမ်စီဝင်နသီနဲ့ဆောလချိုးရှိတယ်နာလက်ကနရှိတာရှိတာပုံများလို့နော် ကိုယ်ရဲ့လက္ခဏာတွေသောအများကြီးဆူဆူနဲ့ချောဆူနဲ့ဆံမှန်းနေလို့နရှိကရိနေအမတ်တေဒုက္ခတေစက္ကမပြလဲပြပွားနေရတဲ့ကိုဗစ်19ယောဂါဟာစက္ကံပင်ပါကိုတွားပြီးပြန်လာတဲ့တူတွေဖြစ်ရတာသင့်ကိုဆက်တာဖြစ်တယ်လို့ကုရိနေအမတ်တေဒုက္ခတေစက္ကံကစာမယေဝန်ချာငါပြောပါတယ်ကုရိနေအမတ်တေဒုက္ခတေစက္ကံမှာဘသမအကျင့်ကိုဗစ်ယောဂါဖြစ်ွားတော့ကလေဒုက္ခတေတွေကိုစက္ကံပင်ပါကိုထပ်ပြီးအလုံလောက်ကန်ခွေပိလိုက်တဲ့ဖြစ်စဉ်တွေရှိခဲ့ပါတယ် အဲ့လိုလှုပ်လိုက်တဲ့အကျဲ့ဒုက္ခတေတွေဟာဝင်းဝင်းရရှိတဲ့အခွင့်အလန်းတွေဆုံးရှုံးခဲ့ရတဲ့အပြင်စဝိနေရဲ့ဖြစ်ရှင်းရမှာလေအခက်အခဲတွေနဲ့ကြုံခရရလေလို့ဒုက္ခတေတွေကပြောပါရယ်အခုတကြိမ်မှာလဲယောဂပြပွားမှုနှုန်းတိုးလာပြီးစကန်ကိုပိတ်ချလိုက်မိဆိုရင်ဒုက္ခတေတွေအတွက်အခက်အခဲတွေကြုံရနိုင်တယ်လို့ကိုရူဘီကပြောပါရယ်ဒီကတော့ဟိုစဝိနေရဲ့စိတ်တဏှာဘဘသေစောစက္ခနအလောအ kai ရှမ်းတာတယ်လေစက္ခနဲ့လူသူတွေဟာ အခုလည်းထပ်ပါလာနေမရှိဘူးပေါ့မရှိဘူးဆိုတော့တလောက်ကိုပြောင်းရတော့စိနေရ90တောင်ရအဲ့လောက်ပဲလူ၁ယောက်ဆိုတော့ဒီအပိုင်းငယ်90တောင်ရတောင်ရတော့လည်းဘယ်လိုမှစီရုပ်ကုသူကထားနေစပ်စပ်တောင်ရတွေထဲကခါးမြတ်သကားပြပတ်လို့ခက်လို့လှဆလုံနေရလားဆိုတော့ဒီကေ Lord your god that to love lord god တော့တော့ခြတယ်ဆိုလို့ရှိတော့ဒီကတော့စက်ဝင်နေရည်သက်နာကြည့်စီပြောမယ့်ဆိုလို့ချင်လို့ best time နဲ့ခူကြတယ်နေ ကုရိနီအမတ်တိဒုက္ခတိစခန်းကထိုင်းနိုင်ငံမြောက်ပိုင်းမဲဟောင်ဆောင်ခရိုင်မှာတည်ရှိပြီးလက်ရှိအချိန်မှာလူဦးရေ၈၀၀၀ကျော်ရှိတယ်လို့သိရပါတယ်။အဲဒီစခန်းမှာပထမအချိန် COVID-19 ရောဂါဖြစ်ပွားတော့မှလည်းလူဦးရေ1688ယောက်ကိုစကန်ခေရပြီးရောဂါကူးစက်မှုကြောင့်လူသေဆုံးမှုတွေမရှိခဲ့ဘူးလို့ကုရိနီအမတ်တိဒုက္ခတိစခန်းကကြားမယေဝင်ခြံတွေကပြောပါဗျ။ စစ်စစ်ငိုချိရှိအပင်းနေတဲ့မိဘပြည်သူပေါင်းရွှင်လန်းချမ်းမြေကြပါစေရှင်တော့တပတိလိုချိန်မှာစောက်မြောချိရှိကြဖို့တိုက်တွင်းဒီတပတ်စစ်စင်ကိုရည်နာခွင့်ပြုပါရှင်